ဒီရတဲ့အချိန်လေးမှာကျွန်တော်ပထမဒီအချိန်မှာတော့နှုတ်ကပတ်တော်အဖြစ်နည်းနည်းဝင်ရမယ်။ကော်ဖီတောက်ပြီးမှနည်းနည်းကျွန်တော်တက်သေးခါနဲ့အချိန်ဆက်ပြီးတော့သွားမှာဖြစ်တယ်။ဒီနေ့ကောရင်သူဒုတိယဆောင်အခန်းကြီး3ငါးနေအခြေပြုပြီးတော့ကျွန်တော်တို့ဒီအမှုတော်ဆောင်ခြင်းနဲ့သက်ဆိုင်တဲ့ကျမ်းချက်ကိုအရင်ဆုံးလေ့လာချင်ပါတယ်။အပိုက်ငယ်5နိကောအခန်းကြီး3အပိုက်ငယ်5နဲ့6အားလုံးကျမ်းစာပါတဲ့စမိမိဖုန်းတွေဖွင့်ပြီးတော့အတူတူကဖတ်ရအောင်တို့ရတွင်ငါတို့သည်ကိုတကိုးကိုအမိပြု၍ကိုအလိုလျောက်တစုံတစ်ခုကိုကြံစည်ခြင်းကတတ်နိုင်သည်မဟုတ်ဖိယားတခင်ကိုအမိပြု၍သာတတ်နိုင်သည်နှင့်အငီအကြဲကြဲလေးဆိုချင်ပါတယ်ပိုင်ငယ်6ဘရင်ငင်တရားတိဤဆရာဖြစ်နိုင်သောအစွမ်းတတိကိုဖိယားတခင်သည်ငါတို့အားပေးတော်မူ၏ငါနဲ့6တစ်ချက်ပြန်ဖတ်ရအောင်တို့ရတွင်ငါတို့သည်ကိုတကိုးကိုအမိပြု၍ကိုအလိုလျောက်တစုံတစ်ခုကိုကြံစည်ခြင်းကတတ်နိုင်သည်မဟုတ်ဖယားတခင်ကိုအမိပြု၍သာတတ်နိုင်သည်နှင့်အငီဘရင်ငင်တရားတိဆရာဖြစ်နိုင်သောအစွမ်းတတိကိုဖယားတခင်သည်ငါတို့အားပေးတော်မူ၏ထိုသောဆိုသောကြံဟောင်းတရားကိုမဆိုလိုဝိညာဉ်တော်တရားကိုဆိုလို၏ကြံဟောင်းတရားသည်အသက်ကိုတတ်တတ်၏ဝိညာဉ်တော်တရားမူကားရှင်စေတတ်၏ဒီကနေ့ New Covenant Minister ဒါမို့ New Covenant MinistryBring in the yathit amura sound jin a chang di ni pyo chin ma de chin naw do atet shin ne a chain kala ha bring in the yathit a chain kala phit de bring in the ahong the ma le amura sound ka de prophet di shi de phaya ye a se kan ni shi de da mae paul lu ka pyo ba de nga do ka de di khit ma do bring in the yathit i sia amura sound ne tu mya phit de lo chan sa ka pyo ba de so ro ain le lo ba pyo le so roA minister of new covenant lo pyo ba de no bring in the yathit amu do saung mya phi ya do khwet phya shin pe a swan tati phya shin pe tha de so ro bring in the yah ahong chan hong tia lo pyo de kha ma de wingin no thu do so do chan hong tia ko ma so lo so ro pinyet tia a chain kala ye amu do saung ko pyo da mho bu de chin naw do wa ba phyet le wingin no tia the law of spiritဝိညာဉ်တော်တရားကိုဆိုလိုတယ်လို့ကျမ်းစာပြောပါတယ်။ဒါကြောင့်ဒီနေ့အမှုတော်ဆောင်ခြင်းနှမျိုးရှိတယ်။ Bring in တရားဟောင်းအမှုတော်ဆောင်ခြင်းနဲ့ Bring in တရားသစ်အမှုတော်ဆောင်ခြင်း။ကျွန်တော်တို့အမှုတော်ဆောင်ခြင်းကပေါလုကပြောတယ်။သူများတည်ဆောက်ပြီးသားပေါ်မှာမတည်ဆောက်ဘူးတဲ့။ခရစ်တော်အပေါ်မှာထပ်ဆင့်ငါတို့ကတည်ဆောက်တယ်။ကျွန်တော်တို့အမှုတော်ဆောင်ခြင်းကဘာနဲ့တည်ဆောက်လဲ။ဟိုအသက်တာဖြစ်တော်လကောင်ပြီးတဲ့အခါမှာအထူးသဖြင့်ဟောပြောဝင်ရတဲ့သူများဆိုတော့ကျွန်တော်တို့ရဲ့တင်ကြားခြင်းကျွန်တော်ရဲ့ဝင်ငါတဲ့အရာတွေကဝင်းငင်အစားအစာဖြစ်တယ်အဲ့ဒီဟောကြားဝင်ငါခြင်းအပြင်ယုံကြည်သူတွေအသက်တာဖခင်ကအဲ့ဒီစကလုံးတွေနဲ့အတီးဆောက်ပေးနေတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့တီးဆောက်တဲ့အမှုတော်လုပ်ငန်းကျွန်တော်အမှုတော်ဆောင်ခြင်းကျွန်တော်ဝင်ငါတဲ့စကားတွေဟာ bring in တရားအတိရဲ့တရားဖြစ်မှုအရေးကြီးတယ်အာမင်ဘာကြောင့်လဲဆိုတော့ကျမ်းဟောင်းတရားဒီအသက်ကိုတတ်တယ်လို့ကျမ်းစာပြောတယ်ပညာတရားဟာအသက်ကိုတတ်တော်တရားလို့ကျမ်းစာပြောတယ်ဆိုတော့ဆရာကြီး Joseph Prince ကပြောလဲကျမ်းောင်းတရားပေးတဲ့နေ့မှာတိနာတောင်ပေါ်မှာကျမ်းောင်းတရားပေးတဲ့အချိန်မှာလူ3000သေတယ်ဒါပေမဲ့ bringing တရားအသစ်တီးဟူသောဝိညာဉ်တော်သွန်လောင်းတဲ့နေ့မှာလူ3000ကအသက်ရှင်ခြင်းတို့ရောက်တယ်ဆိုတော့ဒီမှာကျမ်းောင်းတရားဒီအသက်ကိုတတ်တယ်ဒါကြောင့်ကျမ်းောင်းတရားကိုဟောတော်သူဟာဘာခေါ်လဲဆိုတော့လူတတ်အမှုတော်ဆောင်လို့ခေါ်ပါတယ်နားလေချပါသလားနောက်ထပ်ပြောမယ် bring in တရားအဟောင်းပေါ်မှာအချီပြုတ်ပြီးတော့ bring in တရားတီးဟူသောပြည့်ညက်တရားအချီပြုတ်တော့တုန်တင်ချက်ဒီအမှုတော်ဆောင်ခြင်းသာလူအသက်ကိုတတ်တော်တရားဖြစ်သောကြောင့်လူတတ်အမှုတော်ဆောင်လို့ခေါ်ပါတယ်ကျွန်တော်တို့တခါလေလူတွေကောင်းစေခြင်းလုံးလို့စေးတော့တိုက်တယ်ဥမာလဲချတဲ့သူတွေအပြစ်ထဲမှာလဲတဲ့သူတွေအားနေတဲ့သူတွေပြီးကိုယ်အတင်းသားတွေဖြစ်တဲ့အခါမှာဖြစ်စေခြင်းတဲ့စေတနာနဲ့ကျွန်တော်စီးတွေတိုက်ပါတယ်ကောင်းစေခြင်းလို့ဒါပေမဲ့ဖြစ်ခြင်းတော့ကျွန်တော်တို့တိုက်လိုက်တဲ့စီးဟာ bring in တရားအသစ်ဝိညာဉ်တော်တရားမဟုတ်ပဲနဲ့ပြည့်ညက်တရားစီးဆိုတဲ့စီးလုံးနဲ့နင်းကန် link တိုက်ရင်ဒီလူကပြန်မကောင်းလာတဲ့ပြင်တဖြည်းဖြည်းနဲ့ကန့်ပြီးတော့တေသွားမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့အမှုတော်ဆောင်ခြင်းဟာ bring in တရားအသစ်ရဲ့အမှုတော်ဆောင်ဖြစ်တော်သူများဖြစ်ဖို့အရေးကြီးပါတယ်အာမင်ဆိုတော့အခုပြောမယ် bring in တရားအဟောင်းနဲ့အသစ်ရဲ့အဓိကခွဲခြားတဲ့အရာကိုဂျေရမိုင်းယာဂျေရမိအနာဂတ်ကျမ်းအခန်းကြီး37
အပိုင်ငယ်30ကနေတောက်လျှောက်ပြောသွားပါတယ်ဆိုတော့ bring in တရားအသစ်ကိုပေးတဲ့ခါမှာတဲ့ထူးခြားသော bring in တရားအသစ်ကိုငါပေးမယ်လို့ကျမ်းစာကပြောတယ်ဆိုတော့ Jeremy 29 sorry Jeremy 31တစ်ချက်ကြည့်အောင်အပိုင်ငယ်32ကနေကြည့်တဲ့ခါမှာတွေ့ရမယ်ဤလူမျိုးဤဘိုးဘီတို့ကိုလက်ဆွဲ၍ဧကုတ်တုပြည်မှဆောင်းသွားသောအခါသူတို့၌ငါပေးသော bring in တရားနှင့်ခြားနာသော bring in တရားတစ်ခုဤသီလအမျိုးသားယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဖို့သော bring in တရားကိုသူတို့သည်ဖြဲ့၍ငါသည်လည်းသူတို့ကိုယွန်ရှာ၏ဆိုတော့ bring in တရားအဟောင်းနှင့်လုံးဝခြားနာတဲ့အကြောင်းကိုငါပေးမယ်လို့ကျမ်းစာပြောတယ်ဒါကြောင့်ကျွန်တော်တို့ကကျမ်းစာကိုအမှုတော်ဆောင်မြတ်ဖြစ်တဲ့အတွက်နုတ်ကပတ်တော်ကိုတေချာမှန်ကန်စွာပိုင်းခြားနိုင်သောဆရာသမားဖြစ်ရမယ်။ဆိုတော့ကျမ်းစာပြောပြီးသား The Better Covenant တာ၍မြတ်သော Bring in တရား။ဒါမှမဟုတ်ခြားနာသော Bring in တရား။အရင်ငါပေးတဲ့ Bring in တရားနဲ့လုံးဝလုံးဝလုံးဝမတူဘူးလို့ပြောတဲ့အတွက်ဘာဒီမတူတယ်လဲဆိုတာအမှုတော်ဆောင်မှရင်ကျွန်တော်ပိုင်းခြားနိုင်ဖို့အရေးကြီးတယ်။ဆိုတော့33ထဲမှာဘာဒီပေးမလဲဆိုတာပြောတယ်။နောင်ကာလအခါဤသီလမျိုးသားတို့၌ငါပေးအပ်သော bring in တရားဟူမူကားငါထောင်ရဖျားသည်ငါဤပြည့်ညက်တရားကိုသူတို့အတွင်းထဲတို့သွင်းမိသူတို့နှလုံးပေါ်မှာရည်ထားမိဇေဇကြည်လက်ထဲမှာတော့ new heart အသစ်သောနှလုံးကိုငါပေးမယ်ငါဤဝိညာဉ်ကိုဒီမှာတော့ငါဤပြည့်ညက်ကိုငါသူတို့အထဲမှာသွင်းမယ်ငါသည်သူတို့ဤဖျားဖြစ်မိသူတို့သည်လည်းငါဤလူဖြစ်ကြလိမ့်မည်34ထိုသူတို့ကထောင်ရဖျားကိုတီလော်ဟုအမျိုးသားချင်းငီကိုချင်းချင်းတယောက်ကိုတယောက်ဆုံးမဩဝါဒမပေးရချာအကြောင်းမူကားအငယ်ဆုံးသောသူမှစား၍အကြီးဆုံးသောသူတိုင်အောင်ထိုသူအပေါင်းတို့သည်ငါ့ကိုတိချလိမ့်မည်ထိုအခါငါသည်သူတို့အပြစ်များကိုတီးခံမည်သူတို့ပြုသောဒုစရိုက်များကိုမအောင်မိဘဲနေမည်ဟုထာဝရဖျားမိန့်တော်မူ၏စစ်မှန်တဲ့ဖခင်ကိုတိချွမ်းတဲ့နှလုံးသားဟာတကယ် born again ကယ်တင်ခြင်းရပြီးတော့ဝိညာဉ်တော်ကိန်းဝတ်တဲ့နှလုံးသားအတိတ်ကမှဖခင်ကိုနားလည်နိုင်တယ်အဲ့ဒီအတိတ်သောနှလုံးသားထဲမှာပဲဖခင်ရဲ့ new ပရိသတ်ကိုလိုက်ခြင်းနဲ့စေတနာကိုလည်းဖခင်ကထည့်ထားပေးတယ်။အဲ့ဒါက law of spirit ဝိညာဉ်တော်တရားဖြစ်တယ်။အာမင်။သူဝိညာဉ်တော်ထဲမှာဖခင်ရဲ့ပြည့်ညတ်တော်အားလုံးဟာဘယ်သူချီးရမယ်ဘယ်လိုနှိမ်ချမယ်ဆိုတဲ့အစုံ all in one ကိုဝိညာဉ်တော်အားဖြင့်နှလုံးသားထဲမှာပေးထားတယ်။ဆိုတဲ့အခါကျတော့ဘာဒီကွာချမ်းတယ်လဲဆိုတော့အရင်တုန်းကငါရဲ့တစ္ဆာကိုပြက်တဲ့အတွက်ငါဒီလေသူတို့ယွန်ရှာတယ်။သူတို့ငောက်ထားခဲ့ငါလည်းထားခဲ့တယ်။အပြစ်လို့ရင်ငါတန်ခတ်တယ်ဒါက bring in တရားအခြေပြုတယ်အမှုဆောင်ခြင်းဖြစ်တယ်ဖခင်ကလည်းဒီတိုင်းပဲတရားစင်တယ်ဒါပေမဲ့ bring in အစ်စ်မှာကျတော့လုံးဝလုံးဝခြားနာသွားလိမ့်မယ်တဲ့အရင်လူဖခင်ကိုသိပါဆိုပြီးတော့တကူရကတင်စရာမလိုတော့ဘူးတဲ့အကြီးဆုံးမစားအငယ်ဆုံးတန်ရောက်ငါကူအလူလူသိကြလိမ့်မယ် bring in တရားအဟောင်းမှာနမိတ်လက္ခဏာမြင်တာသလိုပဲရှိတယ်ပင်လယ်နှချမ်းခွဲတယ်ကောင်းကင်နဲ့မာနကြတယ်အမျိုးစုံသောမူးတိမ်နဲ့မီးတိမ်နဲ့လမ်းပြတယ်။နမိတ်လက္ခဏာရန်သူတွေမောင်းထုတ်ပေးတယ်။ကြောက်ဆောင်တဲ့ကကိုလာရီထွက်စေတယ်။ကော်ဖီလက်ပြအကုန်တိုက်တယ်။သူတို့ကြိုက်တဲ့အကုန်တောက်လို့ရတယ်။ဆိုတော့နမိတ်လက္ခဏာပပလဲဝိုင်းတော်ညာလဲအမြဲတမ်းဖခင်ကိုမတိဘူးလို့ရည်ပြည့်အခန်းကြီး၃ထဲမှာဒီလူမျိုးတွေခစ်စကားနဲ့ပြောပါစို့အထူးအပါနားမလဲဘူးတဲ့။ငါဤအလိအလာကိုတဘောမပေါက်ဘူး။ဖခင်ကဘယ်လောက်တော့ပြောလဲ။တလိတ်ဆန်တော်မှအိမ်ပြန်ချိန်သိတယ်မိမိတခင်ကိုတည်တယ်ဒါကြောင့်ဘုရားခင်တချင်းဆိုတယ်အိမ်ပြန်ချင်းကိုတော့မတည်တော့ဘူးဟုတ်လားဒီကစောင့်နေသူဘုရားကစောင့်နေဘုရားအလိလာကိုဘလူမသဘောမပေါက်ဘာဖြစ်လို့လဲနှလုံးသားကအယီဖျားလေးခြင်းမခံသေးတဲ့အတွက်အတိတ်တော့နှလုံးသားမရတဲ့အတွက်ကြောက်နှလုံးသားနဲ့အသက်ရှင်တဲ့အတွက်ပြင်းရတရားပေါ်မှာအချီပြုတ်တဲ့အသက်ရှင်ခြင်းဟာအပေါ်ရန်တော့ကောင်းတယ်လို့ရှိပေမဲ့စစ်မှန်တဲ့တည်ကျွမ်းခြင်းဘုရားကိုစစ်မှန်တဲ့ကြောက်ရွံ့ခြင်းမရှိဘူး။ဘာဖြစ်လို့လဲ။ဟေရှာယ7:10ထဲမှာဝိညာဉ်တော်ရောက်လာတဲ့ခါကျမှအဲ့ဒီဝိညာဉ်တော်ကဘာနဲ့ပြည့်စုံလဲ။ဖယားကိုတည်၍ကြောက်ရွံ့သောသဘောနဲ့ပြည့်စုံတော့ဝိညာဉ်တော်ထဲမှာရှိမှစစ်မှန်တဲ့ကြောက်ရွံ့ခြင်းဆိုတာရှိလာတယ်။အဲ့ဒီနှလုံးသားမရတော့တစီတရဲလို့ဒဏ်ခတ်မှကြောက်တဲ့ဖယားကိုကြောက်ခြင်းမမှန်ကန်တဲ့ကြောက်ရွံ့ခြင်းထဲမှာရှိတယ်။ဖယားကြောင့်တဲ့မှာပဲကြောက်တယ်။ဒါပေမဲ့အဲ့ဒီဖယားကိုစစ်မှန်တဲ့ကြောက်ရွံ့ခြင်းယိုသေးခြင်းပညာကိုပေးတဲ့ဝိညာဉ်ကျန်စီတတ်စွမ်းနဲ့ဝိညာဉ်တော်ရောက်လာတဲ့ခါမှာကျွန်တော်တို့ခက်ခဲတဲ့မှာယုံကံတဲ့ထဲမှာဖ
ဘလို့အသက်ရှင်မဲ့ဘာလို့ရမဲ့ဘလို့စကားပြောဘလို့ဥဆောင်မလဲဆိုတဲ့အရာကိုတန်ရှင်သောဝိညာဉ်တော်က bring in တရားအသစ်ထဲမှာကျွန်တော်ကိုပေးလိုက်တာဖြစ်တယ် hallelujah ဒါကလုံးဝမတူဘူးတဲ့ဒါကြောင့်တချို့အသင်းတော်တွေထဲမှာကျမ်းစာကြောင့်မတက်ခဲ့ဘူးပြီမဲ့ဒါပေမဲ့တချို့သူတွေကဝိညာဉ်တော်နဲ့ပြီးွားတဲ့အတွက်နော်တချို့အမျိုးသမီးကြီးတဲ့ဒီတိုင်းမဲ့ဖခင်အလိလာကိုသိတယ်ဖခင်အတန်ကိုကြားတယ်တချို့ဖခင်ကဘလို့လမ်းပြလဲဘာလို့စိတ်ချင်တယ်လဲကောင်းကောင်းကြီးဖခင်ရဲ့အလိလာကိုသဘောပေါက်တယ်ဘာဖြစ်လို့လဲ bring in တရားမှာအကောင်းဆုံးတုံ့ပြန်ပေးတဲ့သူဟာတန်ရှင်သောဝိညာဉ်တော်တူတော်ဆရာသမားဖြစ်တယ်နောက်အဓိကထိုးခြားတဲ့အကြောင်းရင်းတစ်ခုနောက်ထပ်ပြောတာကတော့အရင်တော့ကတော့တဲ့သူတို့ရဲ့အပြစ်များအတွက်ငါသည်ဒဏ်ခတ်တဲ့စီးရင်နဲ့ဒါမဲ့ဒီထဲမှာဘာပြောလဲအပိုင်ငယ်34ထဲမှာထိုအခါဆိုတာဘယ်ချိန်လဲ bring in တရားအသစ်အချိန်ကိုပြောတာဖြစ်တယ်ထိုအခါငါသည်သူတို့အပြစ်များကိုသီးခံပြီသူတို့အပြစ်တိုင်းစီးမယ်ဆိုတော့ဒါတရားမျှတတယ်ဒါမဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကလွန်လွန်အားကြီးတယ် hallelujah သူတို့အပြစ်များကိုသီးခံမယ်သူတို့ပြုတ်တော့ဒုစရိုက်များကိုမအောင်မေ့ပဲနေမိဟုထာဝရဘုရားမိန့်တော်မူ၏ဘုရားကမျက်စိကန်းသွားတာလားဘုရားကမတ်ညံမကောင်းလို့အပြစ်တွေမသိတော့တာလား no ယေရှုအသွေးတော်အလွန်တကူကြီးမားတဲ့အတွက်အတိတ်ပစ္စုပန်အနာဂတ်နဲ့ဆိုင်တဲ့အပြစ်ရှိသမျှအသွေးတော်ကစေးကြောစင်ကြယ်ဖြစ်တဲ့အကြောင်းဘုရားရှိမအပြစ်ကိုတစ်ချိန်တစ်ခါမှမချုံလွန်ဘူးတဲ့ဖြောင့်မတ်သောအခွင့်ကို bring in အသစ်ထဲမှာကျွန်တော်ရရှိကြတာဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်တို့ဘုရားရှင်ခွဲခံတတ်မှတ်ထားတာက bring in တရားအသစ်ရဲ့အမှုဆောင်တော်သူဖြစ်ပွင့်ရန်အတွက်ဘုရားကရွေးချယ်ပြီးတော့ခွဲခံထားတဲ့အကြောင်းခုနနှစ်ကောအခန်းကြီး3ထဲမှာတစ်ချက်ပြန်ပြီးတော့သွားချင်ပါတယ်ဆိုတော့ပေါလုပြောတယ် bring in တရားအသစ်အမှုတော်ဆောင်ခြင်းနဲ့အဟောင်းကပါလဲအဟောင်းကတော့ကိုငါတို့ဒီကိုတကိုးကိုအမိပြုရိတ် bring in တရားအသက်ရှင်ခြင်းကကိုလှုပ်ရင်ကိုရတယ်ကိုကျင့်မှကိုရမယ်ဆိုတာ self center အသက်ရှင်ခြင်းဖြစ်တယ်ကိုကိုကအကူရဖျားတော်အကူလို့မရဘူးနောက်ဆုံးကုံပြောမယ်ဆိုပြည့်ညက်တရားရကိုတော်ကျင်းတော့ကောင်းချီးပေးပါလို့တောင်းရင်ဖျားကဘလို့ပြန်ဖြေမလဲငါစီမမတောင်းနဲ့ငါဒီထဲမှာပြည့်ညက်တော်ပေးထားပြီသားပြည့်ညက်တော်ရှိသမျှအားလုံးတစ်ခုမကြံခင်များစောင့်ရှောက်နိုင်မှာကောင်းချီးရမယ်ငါစီမတောင်းစရာမလိုဘူးဒါကပြည့်ညက်တရားရဲ့ကိုကိုကအမြဲတမ်းအမိပြုတ်ရတယ်ဒါမဲ့ပေါလုကပြောတယ်ငါတို့ကကိုတကိုကအမိပြုတ်ရိတ်တတ်နိုင်တာမဟုတ်ဘူးတဲ့ဘာကိုအမိပြုတ်တာလဲဖယားသခင်ကိုသာအမိပြုတ်၍တတ်နိုင်တည်နဲ့အငေဘရင်ရင်တရားသည်အမှုတော်ဆောင်ခြင်းဒီမနေ့မှာဆရာလည်းပြောသွားတယ်ဆရာလေးလည်းပြောသွားတယ်ဖယားအပေါ်မှာလုံးဝအချင်းမဲ့အမိပြုတ်တဲ့အမှုတော်ဆောင်ခြင်းဖြစ်တယ်အာမင်နံပါတ်6ထဲမှာအပိုင်ငယ်6ပြီးတော့ထိုးတုတ်ဆိုတော့ကျမ်းောင်းတရားကိုမဆိုလို့ဝိညာဉ်တော်တရားကိုဆိုလို့ဤကျမ်းောင်းတရားဒီအသက်ကိုတတ်တတ်ဤဆိုတော့ကျွန်ုပ်ကျွေးနေတဲ့ဆရာဘယ်လိုမျိုးဝိညာဉ်အစားအစာနဲ့ကျွန်ုပ်တည်ဆောက်ပေးတယ်လဲဟုတ်ကောင်းစီချင်းလို့လို့ကြွေးတာတော့ဟုတ်တယ်ဒါပေမဲ့စီမာကြွေးမိရင်ကျမ်းမာလာမှာမဟုတ်ဘူးတီစီတဲ့အတရားကိုကြွေးရင်တော့ဟုတ်မလို့လို့ရှိပေမဲ့အနာမပြောက်နိုင်ဘူးအနာကိုတော့ပြပေးတဲ့တရားဖြစ်တယ်ဝိညာဉ်တော်တရားမူကရှင်စေတတ်တယ်ဟာလေလုယာဝိညာဉ်ထဲမှာတည်နေတော့သူလဲတဲ့သူတွေဝိညာဉ်ထဲမှာအားနေတဲ့သူတွေပြန်ရှင်စေတဲ့တရားကဘာပဲလဲဝိညာဉ်တော်တရားဆိုတဲ့လက်ဝါးကားတွေမှာခရစ်တော်ရဲ့အမှုပေးစီခြင်းတရားဟာ bring in တရားသိရတရားဖြစ်တယ်အပိုင်ငယ်ခုနှစ်ထဲမှာထိုမတပါပျောက်တတ်သောရောင်ချီတီးဟူသောမောရှိ၏မျက်နာမှထွက်သောရောင်ချီကြောင့်ဤသီလအမျိုးသားတို့သည်သူ၏မျက်နာကိုစီစီမကြည့်ရှုနိုင်သည့်တိုင်အောင်ကြောက်ပြားပေါ်၌အခရာတင်၍ရည်ထားသောတည်ခြင်းနှင့်တရားသည်ဘုံအာနုဘော်နှင့်ပြည့်စုံသည်မှန်လျင်မိခွန်က bring in တရားမှာကောတကူရှိသလားရှိပါတယ် bring in တရားအဟောင်းကိုဘာနဲ့နိုင်ရှင်တာလဲပြောက်တတ်တော့ရောင်ချီပြောက်တတ်တော့ဘုံလုံးကျန်းစာနိုင်ရှင်တဲ့အဲ့ဒီ bring in တရားအဟောင်းမှာပြီးခဲ့တဲ့တရားမှာလည်းဘုံရောင်ချီရှိပါတယ်ကြောက်ပြားပေါ်နဲ့အတိအကျပြောထားတယ်နော် bring in တရားအဟောင်းလို့ပြောတဲ့ကြောက်ပြားပေါ်၌အခရာတင်ထားတာဘာပဲရှိလဲပြည့်ညတ်တော်ဆယ်ပါးကစားချက်နဲ့600ကျော်သောပြည့်ညတ်တော်ဒီအားလုံးကလည်းမလုံရမကင်ရမတူရလှုပ်ပါမလုံနဲ့ဆိုတဲ့အရာအားလုံးကလည်းတည်ရှင်းနဲ့တရားဟာဘုံအာနုဘော်နဲ့ပြည့်စုံတယ်တဲ့ဒါမဲ့နောက်ထပ်ပြောတယ်အဲ့လောက်တည်ရှင်းဖြစ်ပေါ်စေတဲ့ပြည့်ညတ်တရားအဟောင်းတော်မှာဘုံအာနုဘော်နဲ့ပြည့်စုံနေမှန်လေအပိုင်ငယ်ရှစ်ဆက်ဖတ်ရအောင်သူမြမကဝိညာဉ်တော်တရားသည်ဘုံအာနုဘော်နဲ့အလွန်ပြည့်စုံရလိမ့်မည်မဟုတ်လောလက်ခုပ်တီးလက်ထိုးပြရှင်ကုန်ပြောင်းဟာလေလုယာဟာလေလုယာ
ဒါတော့ကျွန်တော်မှရွေးချယ်လို့ရတယ်ဒါမဲ့ဒါကတော့ဝိညာဉ်မျက်စိအလင်းမရမချင်းတော့ကျွန်တော်လှုပ်ချင်ပေမဲ့လှုပ်ခွင့်တော့မရဘူးပေါ့ဝိညာဉ်တော်ကအလင်းပေးပါစေဟာလေလုယာဘာကြောင့်လဲဆိုတော့ကျွန်တော်ဝိငါတဲ့အရာကตา၍ဘုံနဲ့အလွန်ပြည့်စုံသောတရားဆိုတာရှိတယ်ဘုံနဲ့ပြည့်သောတရားပြည့်ညတ်တရားဖြစ်တယ်ဒါမဲ့ဒီထက်မကအလွန်ဘုံတကူနဲ့ပြည့်သောအရာကဘာလဲဝိညာဉ်တော်တရားတည်သောဘရင်ရင်တရားအသစ်ဂျေစုတရားလက်ဝါးကားတဲ့အကြောင်းအမှုပီစီရှင်တရားဘရင်ရင်တရားသိရဲ့ဘုံဖြစ်ပါတယ်အပိုင်ငယ်ရှစ်ထဲမှာကိုယ်ထဲမှာစပယံအပိစင်တတော်တရားသည်ဘုံအာနုဘော်ရှိလင်သူမြမကဖြောင်းမစေတတ်တော်တရားသည်ဘုံအာနုဘော်နဲ့တာ၍ကျွေဝါပြည့်စုံလိမ့်မည်ဆိုတော့ bringing တရားအဟောင်းကိုပါခေါ်လဲဆိုတော့ if the ministry that condemns man is glorious condemn bringing တရားအဟောင်းကအပိကိုပြတယ်မင်းဒီလူဒီလူလောက်တဲ့အတွက်ဒီလူလေးကိုတန်ခံရမယ်ဆိုတာက condemn လို့ခေါ်တယ်နော်အဲ့ဒီတရားဟာလဲဘာဖြစ်လဲဘုံရှိတယ်ဒါပေမဲ့ဒီထက်ဘုံတကူချိတာပါလေထူမြမကဖြောင်းမတ်စေတတ်သောတရားသည်ဘုံအာနုဘော်နဲ့တာ၍ကျွေဝပြည့်စုံလိမ့်မယ်ဒီနေ့ကျွန်တော်မှရွေးချယ်လို့ရတယ်အပြစ်စင်တဲ့တရားမှလည်းဘုံရှိတယ်။အဲ့ဒါကြောင့်လူတချို့အနေငယ်ပြောင်းလဲကောင်းပြောင်းလဲနိုင်တယ်။ဒါပေမဲ့ပို့ပြီးတော့ဘုံတကူအလွန်ချီးတာကဘာတရားလဲ။ဖြောင်းမတ်စီသောတရား။အလုံးလိုက်စုပေါင်းဖြောင်းမတ်စီသောတရား။နောက်တစ်ချိန်ဖြောင်းမတ်စီသောတရားဘာကဖြောင်းမတ်စီတာလဲ။လက်ဝါးကားတိုင်းကပဲခရစ်တော်ရဲ့လှုပ်ဆောင်ခြင်းခရစ်တော်ရဲ့အသွေးတော်ခရစ်တော်ရဲ့ချိန်ချင်းချစ်တော်ရဲ့ငါတို့ကိုစားလှုပ်ပေးခဲ့တဲ့အမှုပီးစီခြင်းကပဲငါတို့ကိုဖြောင်းမခြင်းကိုပေးတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ရဲ့အလွန်ဘုံတကူကြီးတဲ့တရားကိုဝင်ငါတကာမှာလူတွေလည်းသူဘုံတော်ထဲမှာအသက်တာပြောင်းလဲခြင်းတည်ဆောက်ခြင်းပို့ပြီးတော့ခံရမှာဖြစ်တယ်ဒါကြောင့်သူမြမကဖြောင်းမစေတတ်သောတရားဒါ၍ဘုံဟာဘုံတော်အာနုဘော်နဲ့ပြည့်စုံတယ်တစ်ဆယ်ထဲမှာနောက်ဖြစ်သောဘုံသည်အလုံးမြတ်သောကြောင့်ဘုံရှိဘူးသောအရာသည်ဘုံကွယ်လျက်ရှိ၏ဒါကြောင့်ပြည့်ညက်တောင်နမတိပါခေါ်လဲကြောက်ပြားပေါ်၌အခရာတင်ရည်ထားတော့တေခြင်းနှင့်တရား law of death လို့ခေါ်တယ်နမနှစ်ဘာခေါ်တယ်လဲဆိုတော့အပြစ်စင်တတ်သောတရားပြည့်ညက်တရားနမသုံးဘာခေါ်လဲဆိုတော့နောက်ဖြစ်သောဘုံခဏတာတည်သောဘုံလို့ခေါ်တယ်ဂျေစုတယောက်ကျတော့ဘာခေါ်လဲအသက်ရှင်စေသောတရားပြီးတဲ့အခါမှာဘုံအာနုဘော်နဲ့အလွန်ပြည့်စုံတယ်နံပါတ်3ဖြောင်းမစီတော့တရားနံပါတ်10နံပါတ်4လည်းဘာပြောလဲတီနီတော့ဘုံလို့လဲစံစာပြောတယ်ပယ်ရှင်းတော့အရာဒီဘုံရှိရင်တီနီတော့အရာဒီတာ၍ဘုံရှိလိမ့်မည်ခရစ်တော်မလာခင်တိခရစ်တော်ရဲ့ bringing အတိမပြုတ်ခင်ချိန်တိကတော့ပြည့်ညက်တရားကဆရာကြီးပဲ bringing တရားအဟောင်းကဆရာကြီးပဲဟာဘာနဲ့တူလဲဆိုတော့အမောင်မိုက်ဆုံးအချိန်မှာဖျောင်းတိုင်းကအလွန်တကူပါတယ်အမောင်မိုက်ဆုံးအချိန်မှာလင်းနဲ့ဖျောင်းနိုင်ရဲ့မိဟာလဲအထောက်ကူများစွာဖြစ်ပါတယ်မူးမလင်းမချင်းတော့သူကဆရာကြီးပဲဒါမဲ့စိတ်မကောင်းဘူးတပြေးပြေးမူးလင်းလာတယ်9နာ6နာရီစားပြီးအလင်းမြင်ရတယ်9နာ8နာရီ10နာ17နာ17နာရီမွန်းတဲ့အချိန်ရောက်လာတဲ့ခါမှာနေမင်းရဲ့အလင်းဆုံးအချိန်ရောက်လာတဲ့အချိန်မှာတော့ဒီဖျောင်းရိုက်အလင်းနဲ့မလို့တော့ဘူးဟာလေလုယာนี่แหละจองตองมาพยองในท้องมีลั่นช่อได้ตัวสิล่ะไม่ใช่บาบูเนาะบาผิดลงแล้วไม่รู้ดอกดาล่ะไม่รู้ดอกวะเลยตู้เฉิงกုံซงตัวไปだจองดิมานอกผิดตัวบ้งสุดะนอกมาผิดลาได้บ้งหาสุดะจีซูเตียบรีญินเตียอติวิญญ์นอเตียเยบ้งตะกูหาอลนทนลินตอกปะลุนอาชีได้ตั่วอะยินชีบูตัวบ้งหาบ้งกวยเล็ดชีเดฮาเลลูยา now he be a kanji konite ma de chachi shin ne apai nge 18 ne 19 di ma le nau ma phit de boun ga alon a chi de twet prathama phyaung dai mi ko pe lai de chang chan sa phor pya tha de ni me ye alin ga tait thun lin a chi de twet ai di phyaung dai ko pe shin lai de chang di chan sa phor pya tha de bring in tia atit ha boun alon chi de twet a yin a hong ga boun kwe de chang di ma twi ya de အပိုင်ငယ်18ထဲမှာဖျက်အောင်ပြည့်ညက်တရားသည်
အဘဲသူကူမြစုံလင်ခြင်းတို့မပုနိုင်သည်ဖြစ်၍ရှေးပညာတရားဟောင်းသည်အာမရှိအချိုးကိုမပေးနိုင်တော့ကြောင်းပယ်ရှင်းခြင်းတို့ရောက်ရ၏ဘာကြောင့်ဖယောင်းတိုင်းမျိုးမှုတ်လိုက်တယ်လဲဆိုတော့အဲ့ဒီထက်အစထောင်တော်မကပူလင်းနဲ့ဘုံတကူနဲ့ပြည့်စုံတဲ့ဂျေစုတရားကြောင့်ခရစ်တော်နာမျိုးတရားတော်နေမင်းလို့တော့ခေါ်တာဖြစ်တယ်အာမင်ဒါကြောင့်သူအလင်းနဲ့အလွန်ထွန်းလင်းတဲ့တွေ့အရင်ရှိဖို့တဲ့ဘုံဖယောင်းနိုင်တာတာရှိတဲ့ပြည့်ညက်တရားဟာပယ်ရှင်းခြင်းတို့ရောက်ရတယ်သို့တော်လဲတဲ့အာမငယ်နဲ့တဲ့အဲ့ဒီဖယောင်းနိုင်မရှိလို့လူတွေပျက်စီးမှမစိုးရင်နဲ့တဲ့နော်သို့တော်လဲတာ၍မြတ်တော်မြုပ်လင်းခြင်းအခွင့်သည်နေရာကြ၏သူမြုပ်လင်းခြင်းအပြင်ငါတို့သည်ဆိုတဲ့အသွေးတော်အပြင်ခရစ်တော်၏အမှုပြီးစီးခြင်းအပြင်ငါတို့သည်ဖယားတခင်ထံတော်သို့တူဝင်ခြင်းကြရကြ၏ဟာလလုယာဟာလလုယာဆိုတော့ကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ဟာဖယားကဘရင်းရင်တရားသစ်အမှုတော်ဆောင်ရသောအခွင့်ဖယားရှင်ပေးထားတယ်ကျွန်တော်တို့မှာတာ၍အလွန်မြတ်သောဖယားတခင်ရဲ့ဘုန်းရှိဆိုတော့ဖယောင်းတိုင်းမီလောက်အားကိုးတဲ့တက်တာနေတချို့တွေဟာဒီဖယောင်းတိုင်းမရှိတော့ရင်လူတွေပောက်ကြဖြစ်ကုန်မှာပေါ့အဲ့ဒီဖယောင်းတိုင်းအလင်းပေးနိုင်တာကဆယ်ပေပတ်လည်လောက်ပဲဖြစ်လိမ့်မယ်ဒါမဲ့နေမင်းကြီးထွန်းလင်းတဲ့အခါမှာကျမ်းစာပြောတယ်ဖယားတခင်အလင်းဖြစ်တယ်သူ့အထဲမှာဝတ်ထားတဲ့နေရာမောင်မိုက်ဆိုတာဖယားထဲမှာမရှိဘူးဟာလေလုယာအားလုံးကရှင်းရှင်းလင်းလင်းမြင်တွေ့ရတဲ့ဘယ်နေရာမှာကြောက်ရှိတယ်ဘယ်နေရာမှာကြိုက်ရှိတယ်ဘယ်နေရာမှာတော့ဘယ်မှာလမ်းကောက်တယ်ဘယ်နေရာအကုန်တက်ရှိတယ်ဆိုအကုန်လုံးအဲ့ဒီနေမင်းရဲ့အလင်းအောက်မှာရှင်းလင်းစွာနားလည်ရတဲ့ခွင့်အလင်းထဲမှာအသက်ရှင်နိုင်တဲ့ခွင့်ဘုရားခင်သာကျွန်တော်ပေးထားခြင်းဖြစ်တယ်အာမင်ဆက်နှစ်ထဲမှာထိုတုတ်တော်ယုံကြည်မြှုပ်လင့်ခြင်းရှိသည်ဖြစ်၍ငါတို့သည်ကိုတိမ်ဝှက်ခြင်းအလင်းမရှိအတက်အလင်းဟောပြောကြ၏ဆက်သုံးထဲမှာပယ်ရှင်းသောအရာ၏အဆုံးကိုဤသီလအမျိုးသားတို့သည်စီစီမကြည့်ရှုစေခြင်းကမောရှိသည်မိမိမျက်နှာဖုံးအုပ်တကယ်သို့ငါတို့သည်မပြုတ်ချာဘာဖြစ်လို့မောရှိကမျက်နှာဖုံးရတယ်လဲဆိုရင်အရင်တော့ကျွန်တော်နားလဲတာကလူတွေကကြည့်ဟိုမကြည့်နိုင်လို့အလင်းကသိပ်ပြင်းထန်လွန်းလို့အဲ့လိုကျွန်တော်ထင်ခဲ့တယ်ဒါပေမဲ့မောရှိကမျက်နှာဖုံးအုပ်တဲ့အကြောင်းကဘာကြောင့်လဲဆိုတော့ဒီကျမ်းစာပြောတယ်ပယ်ရှင်းသောအရာ၏အဆုံးဆိုရက်သူ့ရဲ့မျက်နာကနေထွန်းလင်းတဲ့ဖခင်ရဲ့ဘုံတော်ဟာအမြဲတည်တဲ့ဘုံမဟုတ်တဲ့အတွက်ပြင်းရတရားအလဲနာအမြဲမတည်တဲ့အတွက်တဖြည်းဖြည်းတဖြည်းဖြည်းအယောင်မီးမိန်လာတယ်တဖြည်းဖြည်းအယောင်ကလွင့်ပြယ်လာတဲ့အတွက်အဲ့ဒီပေါ်ထွန်းသောပယ်ရှင်းသောအရာ၏အဆုံးဆိုရက်သူ့မျက်နာကနေအလင်းလုံးလုံးလျက်လျက်ပျောက်ွယ်သွားတာကိုလူဒီမြင်မှာစိုးရင်တဲ့အတွက်သူကမျက်နာကိုအုပ်ထားပြီးတော့ဖုံထားတယ်ဒါကျွန်တော်ပြောတာမဟုတ်ဘူးကျမ်းစာကဒီတိုင်းပဲပြောသွားတယ်။ဒါကြောင့်ပြင်းရတရားအောက်မှာတက်ရှင်ခြင်းကဒီတိုင်းပဲ။အာရာနဲ့အဲဝါအပြစ်ကိုလုံမိတဲ့အတိဥစားတဲ့ချိန်မှာဘာလို့လဲ။အပြစ်ကိုကိုယ့်ဟာကိုဖုံးရတယ်။တည်ရွက်တီချုပ်ရတယ်။ဒါပေမဲ့အဲ့ဒီဖုံးပြီးတဲ့ဟန်ဆောင်တဲ့အသက်တာကတည်နေတဲ့ဘာသာတရားပုံဆောင်တာပဲ။ဟုတ်မလို့လို့နဲ့ဒါပေမဲ့ကြာကြာမခံဘူး။တည်ရွက်တီချုပ်လာတဲ့နောက်တကပြန်ဖုံးဘယ်လိုပဲဖုံးဖုံးအစိမ့်မပြေဘူး။အတွင်းတဲမှာဟာနေတာလူဒီမသိစေခြင်းလို့အပြင်ဂုံတိတ်ခါနဲ့ထိန်းတယ်အတွင်းထဲမှာမလုံချုံတဲ့ခံစားချက်တွေကိုအပြင်ပန်းဂုံနဲ့ဖုံးဘလောက်ပဲဖုံးဖုံးခရစ်တော်ပြောတယ်ဖာရီရှဲတွေမင်းတို့ထုံးပြုတ်တုတ်ထားတဲ့အုပ်ကိုကဲတော့ဖြစ်တယ်အထင်းမှာတော့ပုတ်ပွတ်နေတယ်အပြင်မှာတော့အဆင်ပြေတယ်ဆိုတော့ဒါကတည်နေတဲ့ဘာသာတရားအပြင်ကနေဖုံးပြီးထားတဲ့မိမိကိုလှုပ်ကြံရက်တွေနဲ့လှုပ်ဆောင်ချက်နဲ့ဖုံးပြီးထားတယ်ဒါပေမဲ့ကျမ်းစာပြောတယ်ဆက်လေးထဲမှာသူတို့စိတ်နှလုံးတွေမိုက်မဲလက်ရှိ၍ယခုတယောင်ကျန်းစာကိုဖတ်ကြတော့ကအ내အိပ်ပဲသည်ဖုံးအုပ်လျက်ရှိ၏ယချောင်းမူကခရစ်တော်အားဖြင့်သာသူဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းရ၏အပိုင်ငယ်16သို့တော်လဲသခင်ဘုရားထံတော်သို့ပြောင်းလဲသောအခါသူဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းလိမ့်မည်သခင်ဘုရားဟုဆိုသောဝိညာဉ်တော်တရားကိုဆိုလိုသည်သခင်ဘုရား၏ဝိညာဉ်တော်တရားသည်လွတ်ချင်းချမ်းသာကိုပေးတတ်၏လက်ခုပ်တည်းလေဝိညာဉ်တော်ကုန်ပြောင်း hallelujah စင်မနဲ့တမန်တရားတင်ကြတဲ့ခါနမတိလွတ်မြောက်ခြင်းခံစားရတယ်ငြိမ်သက်ခြင်းခံစားရတယ်အသက်တာတည်ဆောက်ခြင်းခံစားရတယ်ပြည့်ညက်တရားကတော့အပြစ်ကိုပြတယ်ဒါပေမဲ့ဘလို့လွတ်မြောက်မလဲနီလန်းမပေးနိုင်ဘူးဒါကဘရင်းရင်တရားဟောင်းရဲ့အမှုတော်ဆောင်ခြင်းအားနဲ့ချက်ကိုမိမောင်းထိုးပြတယ်မင်းမဒီလိုဖြစ်နေတယ်အပြေမရှိဘူးဒါပေမဲ့
ပရင်းရင်တရားအသစ်ဒီအဲ့လိုဖြစ်နေတဲ့အသက်တာမှာလွတ်စေတဲ့တရားခရစ်တော်ထဲမှာရှိတယ်ဟာလေလုယာပြစ်မှားတဲ့ချိန်မှာခေါ်လာတဲ့အမျိုးသမီးကိုအားလုံးကခဲတဲ့ပြစ်မှုအစင်းနဲ့ပြင်ဆင်တယ်ခရစ်တော်ကိုပါထောင်ထဲတက်ဖို့ပြင်ဆင်ကြတယ်ဒီအမျိုးသမီးကပြစ်မှားတဲ့ချိန်မှာခေါ်လာတဲ့သူ့ကိုဘယ်လိုစီရင်ရမလဲမောရှိဥပဒီကတော့ခဲနဲ့ပြစ်တတ်ရမယ်လို့ပြောတယ်ကိုကတော့ဘယ်လိုစီရင်မလဲဒီချိန်မှာဒီအမျိုးသမီးတို့အဖြေကပါလဲနောက်ထပ်ဘယ်တော့မှအပြစ်မလုံနဲ့ဆိုတာကသူ့ရဲ့အဖြေမဟုတ်ဘူးသူရဲ့အနာယောဂါကဗာလဲကိုယ်စားလို့မရတဲ့ရက်တက်လို့မရတဲ့မကောင်းတဲ့အကျင့်ဆွေးနေတဲ့အမျိုးသမီးဖြစ်နေတယ်။အဲ့ဒါကိုအဓိကပျောက်ကင်းစေတဲ့အနာကိုတပေးတဲ့ဆေးကဗာလဲငါဒီတင့်ကိုမစီရင်ငင်ဝတ်စွာသွားလို့နောက်တစ်ခါမလုံနဲ့ဆိုတဲ့ခရစ်တော်ရဲ့ခွင့်လွတ်ခြင်းသာသူ့အမျိုးသမီးလွတ်ခြင်းခွင့်ကိုပေးတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်တို့အမှုတော်ဆောင်ခြင်းမှာအားပေးခြင်းပါတယ်။ကျွန်တော်တို့ဘုရားကbring in တရားအတိအမှုတော်ဆောင်မှုခေါ်တာတယ်ဖြောက်မစေတော့တရားကိုဟောဖို့ဘုရားရှင်ခေါ်တာတယ်ဒါကြောင့်ဒီအသင်းတော်မှာလာတဲ့ခါမှာချိန်ပန်များစွာဆရာကြီးတို့ကစားကျွန်တော်အမှုတော်ဆောင်တွေအထူးသဖြင့်ဆရာကြီးဟောတဲ့တရားတွေကြားတဲ့ခါမှာဖြောက်မချင်းတရားတွေခဏခဏတချို့တွေပြောလဲဟာဆရာကလည်းခဏခဏပြောတယ်မဟုတ်ဘူးဒီနောက်ဆုံးသောကာလမှာဘုရားသခင်ကဂျေရမိထဲမှာလည်းပြောတယ်သူတို့ဒီဖြောက်မချင်းတရားနဲ့ချွေးမချင်းခံရသောကြောင့်ငင်ဝတ်ကြလိမ့်မယ်လို့ကျမ်းစာပြောတာဖြစ်တယ်အာမင်ဆိုတော့ဒါကပဲလူကိုခေါ်နာဖြစ်စေတယ်။နောက်၁၇ထဲမှာ၁၈ထဲမှာငါတို့ရှိသမျှသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တကယ်တို့သခင်ဖရာ၏ဘုံအထရီတော်ကိုကြည့်မြင်၍ဆိုတော့ထိုဝိညာဉ်တော်တရား၏အရှင်သည်ရောင်ခြည်တော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည်ဘုံအထရီတိုးပွား၍ပုံတံတန်တော်နှင့်အငီးပြောင်းလဲခြင်းရှိရကြ၏။အသက်တာစစ်မှနဲ့ပြောင်းလဲခြင်းဘယ်ကနေလာသလဲ။ကြည့်တယ်တဲ့ရှီရှုတယ် focus လုပ်တယ်ဘာလို့ focus လုပ်လဲသခင်ဘုရားရဲ့ဘုံအထရီတော်ကိုကြည်မြင်၍ hallelujah ကာရစ်တော်ရဲ့လက်ဝါးကားတွေမှာလှုပ်ဆောင်ပေးခဲ့တဲ့သူ့ရဲ့အမှုပီးစည်းခြင်းကိုမျက်ချီမပြတ်ခြင်းတို့ကြည်တဲ့ခါမှာသင်ရဲ့အဖြစ်မှန်ကိုခရစ်တော်အထဲမှာပဲမြင်လို့ရတယ်တိယောလီမှာပြောတယ်ငါတို့ဒီခရစ်တော်ကြီးနေတူဤလောက၌ဖြစ်ကြ၏ခရစ်တော်ဘလောက်တန်ရှင်းတယ်လဲဆိုတော့သင်နားလဲလေလေငါတို့ဒီလေခရစ်တော် need to ဖျားရှင်မှာဘလောက်တန့်ရှင်းတယ်လဲဆိုတာမြင်တွေ့လာလိမ့်မယ်ခရစ်တော်ဘလောက်ဖြောင်းမတ်တယ်လဲဆိုတာသင်နားလဲလေလေသင်ဒီလေခရစ်တော် need to ဤလောကနဲ့ဖြောင်းမတ်နေတယ်ဆိုတာသဘောပေါက်လာလိမ့်မယ် hallelujah သင်ရဲ့ဘဝအစစ်မှန်သင်ရဲ့ပုံရဲ့အစစ်မှန်လူတွေစီမှာသွားပြောလို့မရဘူးလူတွေကတော့မင်းကပညာရှင်မလောက်မင်းကဘာယောသားမင်းကဘလောက်ရည်ရှိရှိတယ်ဒါအပြင်ပိုင်မဲ့သူတို့ပြောလိမ့်မယ်ဒါပေမဲ့ခမားကိုထုတ်ကုန်ထုတ်လို့တဲ့ make in heaven ဖြစ်ဒီအတွက် amen make in china မဟုတ်နော်ချိုင်းနာဆိုခဏပဲခံမယ်ဒါပေမဲ့ make in heaven ကောင်းကင် museum မြွေးဖွားတဲ့လူတစ်ဖြစ်တော်ကြောင့်တင်းရဲ့ဖြစ်တည်ခြင်းအမှန်ဟာခရစ်တော်အထဲမှာပဲခရစ်တော်ကိုပုံရဲ့အစ်စ်ကိုမြင်တကယ်တော့အဲ့ဒီမှာတင်းရဲ့အစ်စ်ကိုမြင်တွေ့လာမှာဖြစ်တယ်အဲ့ဒါကိုစီစီကြည့်တဲ့ခါမှာတဲ့ဝိညာဉ်တော်တရားကြီးအရှင်းသည့်ပေါ့လွတ်လဲရောင်ချီတော်ဆိုတဲ့ပြာဒိတ်ဖရာရဲ့ဖွင့်ပြချက်အလင်းကိုမြင်လာတဲ့ခါမှာအဲ့ဒီခါကျမှ transformation ဆိုတာဖြစ်လာတယ်။ hallelujah ။ဘာနဲ့ငီလဲ။ဘုံအထရီတူပွားရေးပုံတဒန်တော်ဆိုခရစ်တော်ရဲ့ပုံတဒန်တော်နဲ့အငီးကျွန်တော်တို့ဟာပြောင်းလဲခြင်းရှိတယ်။ကျွန်တော်တို့လည်းခုနဆရာလည်းတက်တည်ခံတယ်လို့လူငယ်ဘဝမှာနော်မိဘတွေမဆုံးမလို့ဆုံးမတယ်။တခါလေတောင်မှဒီမှာအမေတို့လည်းရှိတယ်။ TV ကြည့်တာဝတ္တနာပါလွန်လို့စာမျက်ပွဲချိန်မှာလည်းကြည့်တယ်။အပြင်မှာအစောခံအရိုက်ခံရတယ်နောက်တကကြည့်အောင်မလားမတိမချင်းကြည့်မယ်လို့ဝန်ခံခဲ့တာပြောချင်တာကအချင်းစိုးတွေကဒီလိုရိုက်တာနဲ့မထွက်သွားဘူးနော်ဘယ်ချိန်မှထွက်သွားတယ်လဲဆိုတော့အဲ့ဒီအပြစ်တရားကိုကိုဟိုမလုံမလဲဖြစ်ချင်းတော့ရှက်ကြောက်ချင်းတော့ဘယ်ချိန်မှထွက်လဲခရစ်တော်ရဲ့မေတ္တာလာထိတွေ့တဲ့ခါမှာဝိညာဉ်တော်ရဲ့ရောင်ချီတော်ဖယားရှင်တင့်ကိုခွင့်လွတ်တယ်ဖယားရှင်တင့်ကိုလက်ခံတယ်ဆိုတော့အဲ့ဒီဝိညာဉ်တော်ရဲ့ရောင်ချီတော်မေတ္တာတော်လာထင်ရှားမှလူဟာပြောင်းလဲတာတရားတော်ရိုက်ရိုက်ချင်းကလူကိုမပြောင်းလဲစေဘူးထိုနည်းသူကျွန်တော်ရဲ့ပြည့်ရတရားနဲ့တဲ့အစော်ပြီးတော့တချို့ဒီဟာဒီဆရာတိတ်မိုက်တာပဲဟိုအာမနာတန်ပြက်ပြက်တန်းသာပြောတယ်အရင်တော့ကျွန်တော်ထင်ကြီးခဲ့တယ်ဒါပေမဲ့ခရစ်တော်ဟောတဲ့တရားကိုနားထောင်ကြည့်ပါတယ်မာသဲမာကုလုကာယောန်ထဲမှာခရစ်တော်ကအပြစ်သားတွေနဲ့ပတ်သက်ပြီးတော့တဲ့အစော်တာတို့ဆဲတာတို့ခင်ဗျားကြားဖို့မှာမဟုတ်ဘူးသူဆုံးမတဲ့သူတွေဘယ်လိုလဲပြည့်ရတရားအမိပြုတ်ပြီးတော့သူတို့လည်းမချစ်နိုင်ကိုရတင်းသားလေးလည်းချစ်နေတယ်လို့အမြဲတမ်းဝန်ထုတ်တင်ပြီးတဲ့အဲ့ဒီဖာရီရှဲတွေဇဒုကဲတွေကျန်တဲ့ပုဂ္ဂိုလ်တွေပဲအမြဲတမ်းသူစော်နေတယ်ပြောချင်သူတို့မချစ်လို့မဟုတ်ဘူး
ဝိညာဉ်မျက်စိကားနေတဲ့အတွက်မျက်ကန်းကမျက်ကောင်လမ်းပြမှာတော့တွင်းထဲမှာကြာတာမထိုးစမ်းဘူးလို့ခန္ဓာနာသူပြောခဲ့တယ်။ဆိုတော့ဒီနေ့အားပေးချင်ပါတယ်။တင်းနဲ့ကျွန်ုပ်ကိုယ်တိုင်လည်းဘယ်ချိန်မှပြောင်းလဲလာတယ်လဲ။ဖခင်ရဲ့မေတ္တာခံစားတဲ့ချိန်မှာတခါလေကိုယ်ကိုယ်နဲ့မယားမေတ္တာတိုးတည်တဲ့ခါမှာအော်ငါကအတ္တဆန်နဲ့သူပါလား။နော်။ကိုယ့်ရဲ့အမျိုးသမီးပေါ်မှာငါ့ရဲ့အလူဆန်နာပြီးဖို့ပဲငါလှုပ်ခဲ့စားတယ်ပြီ။ကိုယ့်အဖြစ်ကိုမြင်တာကမျက်မှောက်တော်ထဲမှာပဲ။ဖယားအချစ်ကိုခံစားတဲ့ကာမှာဟာငါစိတ်တဘောတွေတော်တော်ချမ်းတမ်းနေပါလားဒါမှမဟုတ်ငါရဲ့စိတ်တွေကပတ်စံနှက်ကိုပဲလိုက်နေပါစားအလူလိုမျက်မှောက်တော်ထဲမှာအဖြစ်မှန်ကိုမြင်တာပြီးတော့ဒါမှမဟုတ်ဝိညာဉ်တော်ရဲ့ဖွံ့ဖြိုးချက်အရှက်မကွဲစေဘူးပြောင်းလဲစီတဲ့ဘက်ကိုသွားတာဖြစ်တယ်ပညာတရားတော့အရှက်ကွဲစေတယ် condemn လုပ်တယ်မတူဘူးဆိုတော့ကျွန်တော်တို့ဟာသူများပေါ်မှာအမှုဆောင်ခြင်းအပေါ်မှာလဲ bring in တရားအသိရဲ့ဆရာဖြစ်မှုဖယားရှင်ကသင်တဲ့ကျွန်တော်ခွဲခံသတ်မှတ်ထားတယ်လူတွေပြောင်းလဲစီမှာကအလွန်ဘုံတကူချီတော် bring in တရားတည်ဝိညာဉ်တော်ရဲ့တရားအဲ့ဒီရောင်ချီတော်သူ့ဘုံမှာတက်ရောက်တဲ့ခါမှာအမိုက်ဆုံးသောလူလဲပြောင်းလဲလာမယ်မာကျော်တဲ့လုံသားတွေအကြီးပြိုသွားလိမ့်မယ်ခရစ်တော်မြစ်တာထဲမှာတဆင့်ပြီးတဆင့်ကြီးထွားလာမယ်တည်ဆောက်ခြင်းကမယ်ခရစ်တော်ရဲ့ငယ်သားကောင်းတွေဖြစ်လာလိမ့်မယ် hallelujah ဆိုတော့ဒီနေ့ကျွန်တော်တို့ဒီတူတောင်းတဲ့ချိန်တွင်မှာ bring in တရားအသစ်အမှုတော်ဆောင်ခြင်းနဲ့တက်ဆိုင်တဲ့အရာကိုဝေမျှအားပေးခြင်းနဲ့ကျွန်တော်တို့အသင်းတို့တင်နာတွေဘုံမှာတီဆောက်နေတဲ့အသုံးပြုတဲ့ပစ္စည်းတွေကဒီမနေ့ဆရာပြောသလိုအရှမေလအသုံးပြုတာလားဒါမှမဟုတ်အဲ့ဒီအီဇက်အသက်တာဖယားရဲ့ပုံဖော်တဲ့ဖယားကိုယ်တဲ့ဖြစ်တည်စီပြီးတော့ထွက်လာတဲ့အသီးပွင့်နဲ့ကျင်းအသက်ရှင်နေသလားဒါမှမဟုတ်တည်နေတဲ့ဆေးကိုပဲနင်းကန်တိုက်မိနေတာလားဒါမှမဟုတ်အသက်ရှင်စီတဲ့ဝိညာဉ်တော်တရားကိုတိုက်ချွေးသလားဆိုတာအရေးကြီးပါတယ်ဟာလေလုယာဆိုတော့ဒါကြောင့်ဒီနေ့ဝိညာဉ်အပေးရှင်နဲ့ကျွန်တော်တို့ကိုပေါလုကတော့ပြောတယ်ငါတို့ဟာ bring in တရားအသည့်ရဲ့အမှုတော်ဆောင်ဘုရားရှင်အစွမ်းတတိပေးခြင်းကနဲ့သူများဖြစ်တယ်ဆိုတဲ့အကြောင်းအေးမြတ်ဝင်ငါအပေးခြင်းမှာအားလုံးပေါ်မှာဘုရားရှင်အထူးကောင်းကြီးချပေးတော်လောင်းပါစေ။